မင်္ဂလာပါရှင်ဒီနေ့ teacher sharing လုပ်ပေးခြင်းတဲ့သင်ခန်းစာလေးက teacher တို့ရဲ့ဒီ receivable စာရင်းပေါ့တနည်းအားဖြင့် customer စီကနေရမယ့်ငွေ amount တွေကဒီ outstanding day တွေဘယ်လိုတွက်ရမလဲပေါ့နော်ဥပမာ teacher တို့က invoice due date က15ရက် January 2023မှာပြည့်မယ်ဆိုရင်ဒီသူ့ရဲ့ outstanding လက်ကျန်ရက်ကိုသိချင်တယ်ဆိုလို့ရှိရင်ဘယ်လိုတွက်ရမလဲနောက်တစ်ခုကကြတော့ amount not due ပတ်စံပေးစရာမလိုတော့ဘူးဆိုရင်ဘယ်လိုတွက်ရမလဲနောက်တစ်ခုကတော့ outstanding 1 to 30 days တနည်းအားဖြင့်တစ်လအတွင်းရမယ့်ငွေ amount တွေကဘယ်လောက်ရှိလဲ2လအတွင်းမှာရမယ့်ငွေ amount တွေကဘယ်လောက်ရှိလဲ3လအတွင်းမှာရမယ့်ငွေ amount တွေကဘယ်လောက်ရှိလဲဆိုတဲ့သင်ခန်းစာလေးကိုဒီနေ့ video lesson လေးမှာ sharing လုပ်ပေးတော့မှာဖြစ်ပါတယ်ရှင်ဒီသင်ခန်းစာလေးကတော့ teacher တို့ရဲ့ Excel accounting class လေးတွေကသင်ခန်းစာလေးတစ်ခုဖြစ်ပါတယ်သုံးသွားတဲ့ function ကတော့အရင်မခတ်ဘူးဘာကိုသုံးသွားတာလဲဆိုရင် teacher တို့ဒီမှာတစ်ချက်ကြည့်လိုက်မယ်ဆိုလို့ရှိရင်သူက if function ကိုသုံးသွားတယ်ပြီးတော့ရင်ရက်စွဲတွေကိုရှာမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာ today function ကိုသုံးသွားတယ်နော် outstanding day ဒီသူ့ရက်စွဲက15ရက် January 2023မှာပြည့်ပြီပေါ့နော် invoice due date ကပြည့်သွားပြီဒါဆိုလို့ရှိရင် teacher တို့အနေနဲ့ကဘယ်နှစ်ရက်ကျော်လာပြီလဲပေါ့နော်ဘယ်နှစ်ရက်ကျော်လာပြီလဲ15ရက် January 2023ကနေဒီနေ့ထိဆိုလို့ရှိရင်သူဘယ်နှစ်ရက်ကျော်လာပြီလဲပေးဖို့ဘယ်နှစ်ရက်ကျော်လာပြီလဲအဲ့ဒီလိုမျိုးတွက်ချင်တယ်ဆိုလို့ရှိရင် teacher တို့က today function ကိုသုံးရတယ် today function ကိုဘာလို့သုံးတာလဲဆိုရင်ဒီနေ့နဲ့တွက်မှာမလို့တကယ်လို့ကိုကရက်စွဲသတ်မှတ်ထားတယ်ဆိုရင်အဲ့ဒီရက်စွဲကိုရိုက်ထည့်လို့ရတယ်เนาะအခုကဒီနေ့နဲ့ရှင်ပြီးတော့အတွက်ကြောင့်မလို့ today function ကိုသုံးရတာဖြစ်ပါတယ်ဆိုတော့ဒီနေရာလေးမှာ today ဆိုပြီးတော့မှဘာကိုတွက်လိုက်တာလဲဆိုရင် invoice due date ကိုတည်ပြီးတော့တွက်လိုက်တာဒီနေ့ရက်စွဲက invoice due date ဒီမှာသတ်မှတ်ပေးထားတဲ့ invoice due date ထက်ကျော်သွားပြီလားကျော်သွားပြီဆိုလို့ရှိရင်ဘယ်နှစ်ရက်ကျော်သွားပြီလဲဆိုတာသိချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့ရက်စွဲတွေကနေပြီးတော့မှသူ့ရဲ့ invoice due date ကိုနှုတ်လိုက်တယ်မကြော်သေးဘူးဆိုရင်တော့မပြပေးပါနဲ့လို့ပြောချင်တာဖြစ်တဲ့အတွက်ဒီမှာ0ကိုထားပြီးတော့တွက်လိုက်တယ်ဟုတ်ပြီနော်အဲ့တော့ teacher တို့ဒါလေးကိုတွက်ကြည့်မယ်ညီမြချင်းလေးထိုးပါမယ် if function လေးကိုသုံးပါမယ်ပြီးရင်ဒီနေ့ရက်စွဲလေးကိုတွက်မယ်နော်ဒီနေ့ရက်စွဲကသတ်မှတ်ပေးထားတဲ့သူသတ်မှတ်ပေးထားတဲ့ due date ထဲကျော်ပြီလားကျော်ပြီဆိုရင်ဘယ်နှစ်ရက်ကျော်လဲသိချင်တာဖြစ်တဲ့အတွက် comma လေးခံမယ် value if true ဆိုတဲ့နေရာလေးမှာကျော်တယ်ဆိုရင်သူကအဖြေ result က true ထွက်လာမှာအဲ့ထွက်လာတဲ့ true ကိုမှ teacher တို့ကဘာအစားထိုးချင်တာလဲဒီနေ့ date ထဲကနေပြီးတော့မှနှုတ်မယ်ဘာကိုနှုတ်မှာလဲဆိုရင်သူ့ရဲ့ invoice due date ကိုနှုတ်မယ် comma value if false value if false မှာကြာလို့ရှိရင်မကြော်သေးဘူးဆိုရင်0အနေနဲ့ပဲပြပါပြီးရင်ကွင်းလေးပိတ်မယ်ပြီးအန်တာလေးခောက်ချလိုက်တယ်ဆိုလို့ရှိရင် teacher တို့သူ့ရဲ့ invoice due date ကတော့15ရက်တလ2023မှာပြည့်သွားပြီဘယ်နှစ်ရက်ကျော်သွားပြီလဲဆိုရင်ဒီနေ့နဲ့ဆိုရင်44ရက်ကျော်သွားပြီဆိုပြီးတော့ပြပေးပါလိမ့်မယ်ဟုတ်ပြီနော်နောက်ထပ်တစ်ခုကတော့ amount not due amount not due ဆိုတာကတော့ဒီ outstanding day မှာပေးစရာရက်ကတရက်မှမရှိသေးဘူးဆိုလို့ရှိရင်တော့ဘာမှမပြပေးနဲ့လို့ပြောချင်တာဟုတ်ပြီနော်အဲ့တော့ဒီ outstanding day မှာရက်ကပြည့်နေပြီဆိုတာဆိုကြပါစို့ဒီမှာဆိုZin-Wa ပေါ့နော် Zin-Wa ကဒီနေ့28ရက်2လ2023မှာသူကယူသွားတယ်ဒါဆိုရင် teacher တို့ကချက်ချင်းလက်ငင်းငွေပေးချိန်မှာလားချက်ချင်းလက်ငင်းငွေပေးချိန်မယ်ဆိုလို့ရှိရင်တော့သူကဒီနေရာမှာတစ်ခါတည်းခြေမယ်ပေါ့လက်ငင်းခြေမယ်ပေါ့နော်လက်ငင်းခြေမယ်ဆိုရင်ညီမြချင်းထိုးလိုက်မယ်ပြီးတော့ရင် if function လေးကိုသုံးမယ်ဒီရက်ကွက်ကလေးကညီမြချင်း0တရက်မှမလွန်ဘူးပေါ့နော် outstanding days မရှိဘူးဆိုလို့ရှိရင်သူ့ရဲ့ငွေ amount ယူမယ်ရှိတယ်ဆိုရင်တော့မယူတော့ဘူးပေါ့ခွင်လေးပိတ်မယ်အန်တာလေးခောက်ချလိုက်မယ်ပြီးသွားပြီဆိုရင်ဒါကနေပြီးတော့ auto fill လေးနဲ့အောက်ကိုဆွဲချလိုက်တယ်ဆိုရင်တခါတည်းရမယ့်ငွေ amount တခါတည်းထွက်လာလိမ့်မယ်ဟုတ်ပြီနော်နောက်ထပ်တစ်ခုကကြတော့ပါလေ
နောက်ထပ်တစ်ခုကတော့ဒါလေးကတော့မသုံးလဲပြဿနာမရှိပါဘူးဒီမှာဆိုရင် outstanding 1 to 30ဆိုရင်ရက်30အတွင်းမှာဒီ outstanding day ကရက်30တနည်းအားဖြင့်တစ်လတနည်းအားဖြင့်တစ်လအတွင်းမှာရှိနေတယ်ဆိုလို့ရှိရင်တီချာတို့ငွေအမောက်ဘယ်လောက်ရမလဲပေါ့နော်ငွေအမောက်ဘယ်လောက်ရမလဲဆိုတာသိချင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာ if ကို and နဲ့သုံးထားတယ်။ဘာဖြစ်လို့ and ကိုသုံးတာလဲဆိုလို့ရှိရင်တီချာတို့စစ်ပေးရမှာက0ကနေရက်30အတွင်းလားလို့မေးချင်တာဖြစ်တဲ့အတွက်ကြောင့်မလို့ and function ကိုသုံးတာပါ။ and ရဲ့သဘောတရားဒီကိုစစ်လိုက်တဲ့ logical တစ်ခုချင်းစီဒီမှန်ရမယ်အားလုံးမှန်ရမယ် logical တစ်ခုတည်းပဲစစ်ရင်လည်းမှန်ရမယ်နှစ်ခုစစ်တယ်ဆိုရင်လည်းမှန်ရမယ်သုံးခုစစ်တယ်ဆိုလို့ရှိရင်လည်းမှန်ရမယ်အဲ့ဒီသဘောကိုပြောချင်တာဖြစ်တဲ့အတွက်ကြောင့်မလို့ချေရို n ကိုသုံးတယ်ပြီးရင်ရက်30အတွင်းဖြစ်ရလားပြီးရင်0ရဲ့အထက်လားဒါဆိုရင်သူ့ရဲ့အတိတ်ပဲက0နဲ့ရက်30ကြားဆိုတဲ့အတိတ်ပဲဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ဆိုရင်ဒီမှာတွက်ကြည့်မယ်ညီမချင်းလေးထိုးမယ် if and ပြီးရင်သူ့ရဲ့ outstanding less than equal ရက်30အတွင်းလား comma ပြီးသူ့ရဲ့ outstanding day က greater than 0ထက်ကျော်လားတနည်းအားဖြင့်0ကနေပြီးတော့မှရက်30အတွင်းလားလို့မေးလိုက်တာမှန်တယ်ဆိုရင်ခွင်းလေးပိတ်မယ်ထပ်ပြီးတော့မှစစ်စရာမရှိတော့ဘူး comma value if true မှန်တဲ့အကွက်မှာဆိုရင်ဘာပေါ်ချင်တာလဲပေါ့နော်ဘာပေါ်ချင်တာလဲဆိုရင်မှန်တဲ့အကွက်မှာဆိုရင်တော့တီချာတို့ကဒီ amount လေးကိုယူမယ်မှားတဲ့အကွက်မှာဆိုရင် outstanding ရက်30အတွင်းမှာမရှိနေဘူးဆိုရင်တော့ဘာမှမပြပါနဲ့0ကိုသုံးပါမယ်ပြီးရင်ခွင့်ပိတ်မယ် enter ခောက်ချလိုက်မယ်ဆိုရင် auto fill လေးနဲ့ဆွဲချလိုက်ပါဒါဆိုရင်ရက်30အတွင်းမှာငွေရမယ့်ငွေ amount နေဒီမှာတစ်ခါတည်းထွက်လာလိမ့်မယ်ရမယ်နော်အဲ့တော့ဒီမှာဆိုရင် total စုစုပေါင်းရချင်တယ်ဆိုရင် auto sum နဲ့တွက်လို့ရတယ် auto sum ရဲ့ keyword shortcut ရဲ့ equal ရဲ့သုံးပြီးတော့မှကိုပေါင်းရမယ့်တန်ဖိုးတွေကိုဒီမှာဆက်လက်မှတ်မယ်အနာခောက်ချလိုက်မယ်ဆိုရင်တစ်ခါတည်းအဖြေထွက်လာလိမ့်မယ်အဲ့လိုပဲဒီဘက်မှာ2လအတွင်းဆိုရင်တော့60နဲ့31ကိုသုံးပေးရမယ်3လအတွင်းဆိုရင်တော့90နဲ့61ကိုသုံးပေးရမယ်ဟုတ်ပြီနော်အဲ့တော့ဒီသဘောတရားလေးကတော့ကိုယ့်ရဲ့ customer တွေစီကနေငွေရမယ့်တန်ဖိုးတွေရှိတယ်ဆိုလို့ရှိရင်သူက analyze လုပ်လိုက်တာတစ်လအတွင်းဆိုရင်ငွေမောက်ဘယ်လောက်ရရမယ်2လအတွင်းဆိုရင်ငွေမောက်ဘယ်လောက်3လအတွင်းဆိုရင်ငွေမောက်ဘယ်လောက်ဆိုပြီးတော့မှတချို့ဘာလုပ်လိုက်လဲဆိုရင်တီးကြစီခွဲထုတ်လိုက်တယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ customer တွေစီကနေပြီးတော့မှရမယ့်တန်ဖိုးတွေကဒီလိုမျိုးတွေရက်တွေလတွေခွဲပြီးတော့မှသုံးရမယ်ဆိုရင်ဒီ function ဒီနည်းလမ်းလေးကိုသုံးဖို့အကြံပေးလိုက်ပါတယ်သင်တန်းနဲ့ပတ်သက်ပြီးတော့မှသိချင်တယ်အပြင်တန်းမှာလာပြီးတော့မှတက်ချင်တယ် corporate နဲ့ပတ်သက်ပြီးတော့မှစုံစမ်းချင်တယ်ဆိုရင်တော့ဒီချယ်တို့ရဲ့ page မှာလာပြီးတော့မေးမြန်းနိုင်ပါတယ်ရှင်မင်္ဂလာရှိသောနေ့ရက်လေးကိုနေ့စဉ်ပိုင်ဆိုင်နိုင်ပါစေရှင်